ားလေလားအထိတ်ပေဘူးဘုလို့ကောင်းကောင်းသိရလားသိပါရဲ့ဟမ်သိပါဘူးပြည်သူတွေအတွက်ဆိုရင်အဆုံးတိုက်ပွဲငါတို့လွှင်ရမယ်ဆိုတာအဲ့ဒါမသိဘူးလားသိပါရဲ့ဟမ်သိပါရဲ့ဩဘုလို့ကလက်ထက်နဲ့လီးလေးပဲရတယ်ဟမ်ဟောတကယ်ကြောနော်အဲ့ဒါကငါကြည့်ကြည့်အဲ့ဒါဘုလို့ကိုနေချင်တာဘုလို့ဆိုရတဲ့နော်ဟိုတချင်းစံနော်ဘုလို့ဆိုရတဲ့ချင်းတိုက်ပွဲအတိုင်းဘုလို့ချင်းသုံးမယ်ဆိုလို့ရှိရင်မင်းနာမမင်းတို့ရအကယ်ဒမီနဲ့ထပ်ခွန်သုံးနေပါကြမယ်မင်းသားဘောပါလားဘောပါလားမင်းသားမဟုတ်ဘူးဘောပါလားဟုတ်ကဲ့ခုနပြောသလိုဟိုပြည်သူလူထုချက်အောင်လဲနေမယ်နော်ခုနပြည်သူအတွက်ဆိုရင်ဟိုအစိုးတိုက်ဒီဟိုတိုက်ပွဲဝင်မယ်ဆိုလို့ရှိလို့ရှိရင်ဟုတ်လားခုနအကယ်ဒမီမရနိုင်ဘူးလားဟုတ်ကဲ့အဲ့ဒါတော့မင်းသားစိတ်ကြပ်ပေါ့မင်းသားစိတ်ကြပ်လို့ခင်ရမယ်နော်စိတ်အောင်နိုင်ချင်းဒီနော်ဟိုရာဒီမပန်ရှင်းမကန်နော်အေးရနော်ဘုဖတ်ကိလို